မနက်ခင်းမှာကော်ဖီပြော customer တွေအတွက်ပီဇာချက်ညနေကျရင်စကူတာလေးစီးပြီးကမ်းခြေဘက်ကိုသွားမယ်ဒီလိုအေးဆေးဆေးနေရတွေကိုဖျက်ဆီးနိုင်တဲ့သူတွေအတွက် Vacation Cave Simulator ဆိုတဲ့ game လေးအကြောင်းပြောပြချင်ပါတယ်အီတလီရဲ့ကမ်းခြေမြို့လေးတစ်မြို့မှာကိုယ့်ရဲ့ cave လေးကိုစတင်တည်ဆောက်ပြီး customer တွေအတွက်အစားအသောက်တွေကိုကိုယ်တိုင်ပြင်ဆင်ပေးရမှာဖြစ်ပါတယ် pizza pasta bruschetta လို့စားသောက်တွေကိုချက်ပြုတ်ပေးရသလို coffee drink နဲ့ gelato တွေကိုလည်းရောင်းချပေးရမှာဖြစ်ပါတယ် customer တွေများလာတာနဲ့အမျှ cave ကနေဝင်ငွေရလာပြီးကိုယ်ဆိုင်လေးကိုတစ်ပြေးပြေးပိုကောင်းလာအောင်စီမံခန့်ခွဲရမှာပါဆိုင်ထဲမှာပဲတစ်ချိန်လုံးအလုပ်လုပ်နေရတာတော့မဟုတ်ပါဘူးအလုပ်နားချိန်မှာစကူတာလေးစီးပြီးမြို့နဲ့လဲပတ်နိုင်လို့ပင်လယ်ကမ်းခြေပဲသွားတာတဘာဝရှုခင်းလေးကိုကြည့်ရနဲ့အီတလီမြို့လေးရဲ့နေစဉ်ဘဝကိုစိတ်ကြိုက်ဖြတ်သန်းနိုင်ပါတယ်ဒီဂိမ်းရဲ့အဓိကအရသာကတော့ပုံမှန် service ပေးရတဲ့ဂိမ်းတွေလို့ customer တွေကိုအမြန်ဆုံးဝန်ဆောင်မှုပေးရတဲ့ဂိမ်းလေးမျိုးမဟုတ်ပဲကိုယ့်ရဲ့ cave လေးကိုတစ်ပြေးပြေးနဲ့တိုးတက်အောင်လုပ်ရင်အေးအေးဆေးဆေးစောရတာပါအထူးသဖြင့်ကိုကင်းနဲ့ management ပိုင်းကိုကိုယ်တိုင်လုပ်ရတဲ့အပြင်ထွက်ပြီးမြို့ထဲမှာလွတ်လွတ်လပ်လဲပတ်နိုင်တာဒီဂိမ်းကိုရိုးရိုး cave simulator တွေနဲ့နည်းနည်းကွဲထွက်စေပါတယ်ဒါကြောင့်ဂိမ်းဆော့တဲ့အခါမှာတိုက်ခိုက်တာတွေ mission တွေကိုအများနဲ့လိုက်လုပ်နေရမျိုးမဟုတ်ပဲကိုယ့်ရဲ့ဆိုင်လေးကိုတည်ဆောက်ရင်အေးဆေးဆေးနားကျင်နေဆိုရင် vacation cave simulator စမ်းကြည့်လို့ကောင်းတဲ့ဂိမ်းတစ်ခုဖြစ်ပါတယ်ဒီဂိမ်းလေးကိုဆော့ကြည့်နေဆိုရင်တော့ကျွန်တော်တို့ Daily One Channel မှာလာရောက်ဆုံလန်းနိုင်ပါပြီဒါမဲ့ဗီဒီယိုမှာဂိမ်းတွေနဲ့အတူပြန်လာခဲ့ပါမယ်